ရှီယောင်းအက်စတက်လူမျိုးတွေကိုးကွယ်တဲ့လေနယ်ဖျားရဲ့အရာမကြောင်းတော်ကျင်တဲ့အက်စတက်လူမျိုးတွေဘောလုံးကစားရကစားခွင့်ကိုမက္ဆီကိုနိုင်ငံမျိုးတော်မက္ဆီကိုစီးတီးရဲ့မြို့လယ်မှာတွေ့ရှိခဲ့တယ်လို့သိရပါဗျ။ရှီယောင်းသုတေသနပညာရှင်တွေဟာတူးဖော်မှုအကြီးအကျယ်ပြုလုပ်ပြီးတဲ့နောက်မှာစက်ဝိုင်းချမ်းပုံဖျားကြောင်းနဲ့အနီးနားရှိဘောလုံးကစားခွင့်ကိုဇွန်လ9ရက်နေ့မှာသတင်းတောက်တွေကိုထုတ်ဖော်ပြသခဲ့တာဖြစ်ပါတယ်။မှတ်တမ်းတွေအရ1928ခုနှစ်မှာစပိန်လူမျိုးနယ်ချက်တမဟာနန်ကော်တီစ်ဟာအက်စတက်အဂရစ်မူတီဇူးမားရဲ့ဖိတ်ကြားချက်အရအက်စတက်လူမျိုးတွေရဲ့ဘောလုံးပွဲကိုပထမဆုံးအကြိမ်ကြည့်ရှုခဲ့ရတယ်လို့သိရပါဗျ။နောက်ပိုင်းမှာတော့ကော်တီစ်ဟာအက်စတက်နိုင်ငံတော်ကိုနယ်ချက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။အက်စတက်လူမျိုးတွေဟာဘောလုံးပွဲတွေပြုလုပ်ချိန်မှာရိုးရဒလိအရရစ်ပူစော်တာတွေကိုပြုလုပ်လေးရှိတယ်လို့သမိုင်းပညာရှင်တွေကယုံကြည်နေကြတာလည်းဖြစ်ပါတယ်။ရှီဟောင်းသုတေသနပညာရှင်တွေဟာလူလေတိုင်းရိုး32ခုကိုအဲ့ဒီနေရာမှာရှာဖွေတွေ့ရှိခဲ့တယ်လို့ပြောဆိုခဲ့ပြီးအဲ့ဒီအရိုးတွေဟာရိုးရဒလိအရရစ်ပူစော်ခံခဲ့ရသူတွေရဲ့အရိုးတွေဖြစ်ဖို့များတယ်လို့ပြောဆိုခဲ့တယ်လို့သိရပါတယ်။တွေ့ရှိခဲ့ရတဲ့အဆောက်အုံဟာအောက်ခြေနဲ့လေကံအုံဘိုင်းသာကျန်ရှိတော့တာဖြစ်ပြီးဘောလုံးကစားခွင့်ဟာ165ပေလောက်ရှည်ခဲ့လိမ့်မယ်လို့ရှီဟောင်းသုတေသနပညာရှင်တွေကခန့်မှန်းထားကြပါဗျ။ဖျားကြောင့်ဟာဒေါမန်စတူဂန်ပုံအောက်ခြေမှာဆက်ဝိုင်းကျန်းပုံတိဆောက်ထားတာဖြစ်ပြီးအကျယ်အဝန်း34မီတာနဲ့အမြင့်4မီတာလောက်ရှိနိုင်တယ်လို့သိရပါဗျ။အခုတွေ့ရှိခဲ့တဲ့နေရာဟာအရင်ကဟိုတယ်တစ်လုံးတည်ရှိတဲ့နေရာဖြစ်ပြီးလူထောင်ပေါင်းများစွာကိုတည်ဆုံးစေခဲ့တဲ့ငလင်ကြီးလှုပ်ခတ်ခဲ့တဲ့အချိန်မှာဟိုတယ်ပါပြိုကျခဲ့ပါဗျ။ဟိုတယ်ပိုင်ရှင်ဟာရှီဟောင်းအကျဉ်းအကျံပစ္စည်းတွေကိုတည်ထားမိခဲ့ပြီးရှီဟောင်းသုတေသနဌာနကိုအကြောင်းကြားခဲ့ပြီးနောက်မှာတူးဖော်မှုတွေလှုပ်ဆောင်ခဲ့တယ်လို့သိရပါဗျ။ဖျားအကြောင်းကြီးကို1486ခုနှစ်ကနေ1502ခုနှစ်အတွင်းလေးနှစ်ဖျားကိုဂုဏ်ပြုဖို့တည်ဆောက်ခဲ့တယ်လို့ရှီဟောင်းသုတေသနပညာရှင်တွေကယုံကြည်နေကြပါတယ်။အခုတွေ့ရှိခဲ့တဲ့အဆောက်အုံနေရာတွေကိုအများပြည်သူကြည့်ရှုနိုင်အောင်ဖွင့်လှစ်ပေးသွားမယ်လို့တာဝန်ရှိသူတွေကပြောခဲ့ပေမဲ့ဘယ်နေ့မှဖွင့်လှစ်မလဲဆိုတာကိုတော့မသတ်မှတ်ရသေးဘူးလို့သိရပါတယ်။